အားလုံးပဲမြင်ပါပါနေမျိုးပူတာထွေးဆိုင်ရတယ်ကျွန်တော်ပါနော်ဒီနေ့မြောက်ပြီးမဲ့တင်တဲ့စာလေးကတော့ Microsoft Word နဲ့ပတ်သက်ပြီးတော့ Microsoft Word မှာကျွန်တော်တို့ level လေးတွေထိုးတဲ့အချိန်မှာကျွန်တော်ရခက်ခဲလေးနဲ့ပတ်သက်ပြီးတော့တင်ပြပေးတော့ဖြစ်ပါတယ်နော်ဒါတော့ကျွန်တော် level လေးတွေထိုးကြတဲ့အချိန်မှာဒါဥပမာလေးထိုးပါနော်ကျွန်တော်ဒီမှာဒီပုံစံပေါင်းလေးနဲ့ level လေးတစ်ခုရှိတယ်နော်ကျွန်တော်တို့ Word ထဲမှာကိုဆက်ကပြဿနာမရှိဘူးဒီမှာဆက်ထုတ်တာတော့အစရှိတယ်ပြောပါနော်ကျွန်တော်ဒီစာသားလေးကိုကျွန်တော် level လေးထုတ်ကျင်တယ်ကျွန်တော်ကိုပြောတယ်ဥပမာဒီစာသားလေးကိုထားပါတော့လေးလက်မနော်အလေအားလေးလက်မအနံ3လက်မလောက်လေးလိုချင်တယ်ကျွန်တော်ဒီ site level လေးမှာနော်ကျွန်တော်တစ်ခုလေးမှာကတ်ဖို့တော့ဒီ level လေးကိုအလေအား3လက်မအနံ4လက်မလောက်လေးလုပ်ပေးပါဆိုပြီးကျွန်တော်ပြောလာရှိအဲ့ချိန်ကျကျွန်တော်တို့ကဒါလေးကျွန်တော်က A4 မှာတော့ထုတ်တာမှန်တယ်ဒါပေမဲ့ကျွန်တော် site ကိုတိုင်းရပါတယ်နော်တိုင်းဖို့တော့ကိုတစ်ခါလေး original ဒီမှာ site ကိုတစ်ခါလေးတိုင်းပေးလို့ရတယ်နော်ပထမဆုံးပေးနည်းပြီးကျွန်တော်ပြောရနော် site လေးပြီးတော့ဘယ်ထဲကသွားမလဲဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ကနှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်နော်ကျွန်တော်တို့ format ထဲပါနော်ကျွန်တော်နှိပ်လိုက်လို့ရှိရင်ဒီမှာဒီများပုံစံလေးနှိပ်လိုက်ကျွန်တော်ဒီ format မှာတော့ပုံပါနော် format မှာကျွန်တော်ဒီဘက်မှာ site ရှိတယ်တစ်ခုချင်းဒီလိုပြင်လို့ရှိရင်သူက site ကိုအချိုးကွာဒီလိုပြင်လို့လည်းရအောင်ဆိုကြပါစို့အခုလက်ရှိကျွန်တော်တို့ပြောလာဒီ၄လက်မ3လက်မဒီမှာကျွန်တော်ကြုံတွေ့နေရတာဘာနဲ့ဖြစ်နေလဲကျွန်တော်ကစင်တီမီတာနဲ့ဖြစ်နေပါနော်အဲ့တော့ကျွန်တော်ဒီ site ထဲမှာလည်းကျွန်တော်သွားကြည့်လိုက်မယ်အားလုံးကြီးကျွန်တော်တို့စင်တီမီတာနဲ့ပေးထားတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့စင်တီမီတာနဲ့ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီသူ့ကိုလက်မလေးနဲ့ကျွန်တော်တို့ပြောင်းမှကျွန်တော်တို့အဆင်ပြေပါတော့နော်မဟုတ်လို့ရှိရင်ကျွန်တော်တို့လူကျင်တာက၄လက်မ3လက်မဒါပေမဲ့ကျွန်တော်ဒီမှာပေါ်နေတာကစင်တီမီတာနဲ့ပေါ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့မှာခက်ခဲလေးရှိပါနော်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတာလေးကျွန်တော်တင်ပြပါမယ်အဲ့တော့တစ်ခုနဲ့တစ်ခုကတော့ကျွန်တော်တို့ဒီကိုသုံးတဲ့ office software ကိုမှမူတည်ပြီးတော့နည်းငယ်တော့ပြောင်းလဲမှုတွေရှိနေပါတယ်နော်အဲဒီမှာကျွန်တော်တို့ 5 minute လေးကိုကျွန်တော်အရင်သွားလိုက်ပါမယ်သွားပြီးသွားလို့ရှိရင်ဒီမှာ option ဖြစ်ပါနော်5 minute က option ဖြစ်ပါနော်အဲဒီက option မှာwindow တစ်ခုနဲ့တစ်ခုတော့ဒီ office တစ်ခုနဲ့တစ်ခုတော့မတူနိုင်ပါဘူးနော်ကျွန်တော် option ကိုတွားလိုက်မယ်တွားပြီးသွားလို့ရှိရင်ကျွန်တော်ဒီမှာ generalization မှာအစရှိတယ်နော်ဒီ advanced ကိုဆိုတာလေးကျွန်တော်ဝင်လိုက်နော် advanced ကနေပြီးကျွန်တော်ဒီဘေးကညာလေးရှိတယ်ကျွန်တော် switch ချလိုက်also အလေလောက်လေးမှာကျွန်တော်ရှိပါနော်တူဟာလေးအဲကျွန်တော်ဒီမှာတွေ့ဒီမှာ display နော် display ဒီမှာအလေလောက်လေးမှာရှိတဲ့အချိန်မှာဒီမှာလူကြည့်မလို့မြင်တဲ့အတိုင်းပဲကျွန်တော်တို့ဗာလေးပေါ်နေလဲဆိုရင် unit of ဆိုတဲ့နေရာမှာကျွန်တော် centimeter ဆိုတာလေးပေါ်နေပါနော်အဲ့တော့ centimeter ဆိုတဲ့နေရာလေးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်တို့ inches ဆိုတာလေးဒါကျွန်တော်တို့ matrix ကိုကျွန်တော်ပြောင်းလိုက်ပါနော်ဟုတ်ပြီ inches ဆိုတော့နှိပ်လိုက်မယ်ပြီးလို့ရှိရင်အဲ့တော့ဒီမှာလူကြည့်မြင်တဲ့အတိုင်းပဲဘာဖြစ်လဲကျွန်တော်တို့ကလက်မလေးကျွန်တော်ပြောင်းသွားပါပြီเนาะအဲ့တော့ကျွန်တော်တို့လိုချင်တာဒီ3လက်မ4လက်မကျွန်တော်ရိုက်ထည့်လို့အဆင်ပြေသွားပါပြီเนาะအဲ့တော့ဒီမှာကျွန်တော်တို့ကတူအလေးအပေါ်ကို height ကို3လက်မပဲထားပါမယ်3လက်မwest ကိုကကျွန်တော်က4လက်မပဲကျွန်တော်လိုချင်ပါတယ်ဆိုကျွန်တော်4လက်မလေးကျွန်တော်ဒီ okay ထိလိုက်ပါဒါဆိုရင်လက်ရှိဒီမှာ3လက်မ4လက်မလေးဖြစ်သွားပါပြီเนาะအဲ့တော့စာသားမပေါ်စာသားလေးကျွန်တော်နည်းနည်းပြန်တီးပြအောင်เนาะnever stop learning because never stop teaching ဆိုအစရှိတယ်เนาะဒါလေးကျွန်တော်ပေါ်သွားပြီဒါဆိုရင်ကျွန်တော်တို့လူချင်းတဲ့3လက်မ4လက်မတေဟွာလေးဘောင်လေးတွေရပါတယ်เนาะအဲ့တော့ကျွန်တော်တို့ကထုံးစံတိုင်းပဲ mouse ကနေဒီတိုင်းနဲ့ copy ကူးလို့ရတာအဲ့တော့ကျွန်တော်ဒီကောင်လေးကျွန်တော်နှိပ်လိုက်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ keyboard ကနေပြီးတော့ကျွန်တော်တို့ control နဲ့ aura နဲ့ကျွန်တော်တို့ဖိထားပြီး left click လေးနဲ့ကျွန်တော်နောက်တစ်ခုကိုကျွန်တော်ဆွဲလိုက်ပါနော်နော် copy ပွားတော့နော် control နဲ့ aura လေးနဲ့ကျွန်တော် copy ပွားလိုက်မယ်ဒီတော့တော့နော်ဆက်ရှိကျွန်တော်တော့လို့ကျွန်တော်ပွားပြီးတော့ဒါဆိုရင်ဒီ site တိုင်းဆိုရင်တော့ကျွန်တော် A4 တစ်ခုထဲမှာဒါ3ရက်လောက်ပဲဆောက်အောင်နော် site ပြင်လိုက်ရင်တော့ထပ်ပြီး5ရက်ဆိုတဲ့ site ဆောက်အောင်နော်အဲ့တော့ကျွန်တော်တို့တောင်းလိုက်လူချင်တာဒီပါလဲ3လက်မှ4လက်မှအောင်ရှိတဲ့အားလေးလူချင်တယ်ဒါလေး3လက်မှ4လက်မှလေးလုပ်ပြီးတော့ format မှာပြန်ကြည့်လိုက်တယ်3လက်မှ4လက်မှနော်ဒီနေရာမှာကျွန်တော်တစ်ခုတင်ပြချင်တာကကျွန်တော်တို့ဒီအချိုးညီတဲ့ဟာလေးတွေကြားလို့ရှိရင်ကျွန်တော်တို့ဒီနေရာမှာတန်းပြီးကြိုက်လို့ဆိုကြပါစို့မဲ့ကျွန်တော်တို့ဒီမှာ6လက်မှကျွန်တော်ပြောင်းလိုက်တယ်ဒါပေမဲ့ဒီမှာ6 4 6ဆက်ရှိရင်ကျွန်တော်ကပြောပါနော်ဒီမှာတချို့ချိုးမညီတဲ့ဟာလေးတွေကြားလို့ရှိရင်ကျွန်တော်ဒီမှာတစ်ခါလေးတန်းမပြောင်းပါဘူးနော်အဲ့တော့ဘာလဲဒီ site ဆိုတာလေးကျွန်တော်ဝင်ပြီးတော့ဒီမှာတစ်ခါလေးတန်းပြောင်းလာတော့အကောင်းဆုံးဖြစ်ပါနော်အဲ့တော့အားလုံးပြီးတော့ကျွန်တော်3လက်မ4လက်မမှန်ပြီဆိုတော့ကျွန်တော် okay ပေးလိုက်ရင်ဟုတ်လားပြီးလို့ရှိရင်ကျွန်တော် control preview လေးကြည့်လိုက်ပါမယ် control p အဲ့ဒါဆိုရင်ကျွန်တော်တို့ထုံမဲ့ preview လေးဒီတိုင်းလေးပေါ်နေပါမယ်နော်အဲ့တော့3လက်မ4လက်မ site လေးကျွန်တော် import ရတဲ့မှာ3ရက်ကြာရှိမှာဖြစ်ပါနော်အဲ့ဒါကတော့လူကြီးမျိုးlevel လေးထိုးတဲ့အချိန်မှာသုံးတက်မယ်လို့ပြောလိုက်ပါတယ်တီဗီတာလူတွေတော့ကတော့ကလည်းမရှိပြီမဲ့မတီဗီတဲ့လူတွေတော့ကတော့သုံးတက်မယ်လို့ပြောလိုက်ပါတယ်အားလုံးလည်းစင်ပြေကြပါအားလုံးကျေးဇူးတင်ပါတယ်